အခုဆိုလို့ရှိရင်เนาะ beauty lesson အစီအစဉ်မှာအမျိုးသားတွေအတွက် make up ကိုဘယ်လိုအစဉ်စဉ်လိမ့်ချင်ရလဲဆိုတာကိုပြသသွားမှာပဲဖြစ်ပါတယ်။အဲ make up တွေအများကြီးလည်းမဟုတ်ဘဲနဲ့တဘာဝကြာကြာကြည့်ကောင်းဘယ်လိုလိမ့်ချင်ရလဲဆိုတာကိုကျွန်တော်လိမ့်ချင်ပြသသွားမှာပဲဖြစ်ပါတယ်။ Okay. It feels like we've been living in fast forward another moment passing by. The party's ending but it's not Nobody's going home tonight. Katy Perry's on replay. She's on replay. DJ got the floor to shake. အားလုံးမင်္ဂလာပါ။ကျွန်တော်အရင်ဆုံးတွန်နာရင်စားလိမ့်မှာနော်။ Nobody's going home tonight. တွန်နာကိုအဓိကညနေပြီးဆုံးရင်စားလိမ့်မယ်ပေါ့နော်။ဟုတ်ကဲ့။ဒီဆုံးကအစ်စ်အများဆုံးပြန်တဲ့နေရာဖြစ်လို့ပါ။ဟုတ်ကဲ့။ဒီလိုရှင်တော်မျက်နှာလေးပြန်လုံးကိုလည်းငယ်တောက်လင်းပေးပါမယ်။ဟုတ်ကဲ့။ကြီးရပြောင်းသွားလာအောင်ပေါ့နော်။ကလင်းစင်းနဲ့တောက်လင်းပြီးတော့ကြီးရမပြောင်းတဲ့ကြီးတွေကိုတွန်းလာနဲ့တန့်ရှင်းပေးပါမယ်။ဟုတ်ကဲ့။ဒီလိုရှင်တော် moisturizer ပေါ့နော်။ moisturizer ကိုလိမ့်ပါမယ်။သူကတော့ makeup ကိုကြာရှည်ခံအောင်ပေါ့နော်။ဆွဲလို့လည်းကောင်းတယ်။မိုက်ဆာရီဇာကိုမျက်နှာပြင်လုံးတုံးနေပြီ။ဟုတ်လေဝင်လဲအနေငယ်လိမ့်ပြီးပါမယ်။မိကဆွဲလို့ကောင်း။မိုင်ဆာရသာလိမ့်ပြီးရင်တော့ကျွန်တော်ဖောင်ဒေးရှင်းပါတော့မိတ်ကပ်ဖောင်ဒေးရှင်းစာလိမ့်တော့မယ်ပြီးတော့ဒီမစ်စ်ကိုမိတ်ကပ်ဆွဲလို့ကောင်းအောင်ပါနော်ဒီမစ်စ်ကိုစပရေးမှာဖြန်ပါမယ်ဟုတ်ကဲ့ဒီတော့မျက်နှာပြင်လုံးကိုကျွန်တော်တို့တုံးလိုက်မှာပါနော်ဟုတ်ကဲ့ခုကတော့ brush နဲ့ပေါ့နော်ကျွန်တော် makeup foundation ကိုစုံသက်ပါမယ်ဟုတ်ကဲ့ makeup foundation လေးဆွဲတဲ့အခါမှာပေါ့နော်လက်နဲ့လေးလင်းလို့ရသလိုဖောက်နဲ့လည်းဆွဲလို့ရပါတယ်အဲဒီ brush နဲ့လိမ့်တာပေါ့နော်အဲမျက်နှာသားရေကိုပေါ့နော်မထိကြိုက်ဆုံးပါဘူးဟုတ်ကဲ့ရေးချောင်းထိတာလည်းဖြစ်ပါဟုတ်ကဲ့လက်နဲ့ဆွဲလို့ရှိရင်တော့ကြာလာရင်ရေးချောင်းတွေဖြစ်လာတယ်ကျွန်တော်လိမ့်သွားတာ foundation ပဲဖြစ်ပါတယ်ဟုတ်ကဲ့အကျွန်တော်အခုလိမ့်မှာတော့ကောင်ဆယ်လာပဲပြပါတယ်။ကောင်ဆယ်လာကတော့မျက်နှာမှာရှိတဲ့ဝက်ချန်နဲ့အမရွက်တွေအမဲဆက်တွေကိုပေါ့နော်။အတိတအောင်လို့ဖုံးကွယ်ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့။ကျွန်တော်ရဲ့နှာခေါင်းမှာဆိုတော့ဝက်ချန်အမရွက်ပေါ့နော်။စားဝက်ချန်နဲ့ပတ်သက်တဲ့အမဲဆက်တွေရှိပါတယ်။အဲဒါတွေကိုအဓိကထားပြီးကျွန်တော်ဖုံးမှာဖြစ်ပါတယ်။ဒီတော့ကျွန်တော်ရဲ့နှလုံးအောက်ကမျက်ကွင်းညိုတာလေ၊အိမ်ဖောင်းတာလေ။အဲ့ဒါကိုကောင်ဆယ်လာနဲ့ဖုံးပေးပါမယ်။ဒီတော့ကျွန်တော်ရဲ့မျက်နှာကဒီနှာခေါင်းဘေးမှာထိုင်နေပါတော့။အဲ့ဒါကိုအတိတအောင်လို့ကျွန်တော်ရဲ့မျက်နှာကိုညီအောင်လို့ကျွန်တော်နှာခေါင်းရဲ့ဘေးမှာကောင်ဆယ်လာတုံးပေးပါမယ်။ကျွန်တော်အခုလိမ့်သွားတော့ကောင်းဆက်လာပြီဖြစ်ပါတယ်။အ
ပြီးတော့ကျွန်တော်ပေါင်တာလေးမှာမယ်ပေါင်တာ brush နဲ့ပေါ့နော်မျက်နှာတစ်မျက်နှာလုံးညီအောင်လေးမှာဟုတ်ကဲ့ဆိုတော့ကျွန်တော်ဖောင်ဒေးရှင်းလင်းထားရတယ်ကောင်ဆယ်လာလင်းထားရတယ်ကိုအားလုံးညီအောင်လို့ဒီဟိုတူးပေါင်းတာနဲ့ကျွန်တော်အဆုံးတက်လိုက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုကမျက်လုံးချိန်မှာပဲဖြစ်ပါတယ်ဟုတ်ကဲ့မျက်လုံးကိုလိုင်နာထည့်မှာဖြစ်ပါတယ်ကျွန်တော်ကတော့အညိုရအောင်သုံးပါတယ်ဒီကမျက်လုံးရဲ့ down တွေကိုကျွန်တော်အဓိကထားပြီးတော့တောင်းပါတယ်ဒီလိုအထောင်းတွေကိုဒီကထားပြီးအများဆုံးလိမ့်ပေးပါတယ်ပေါ့မျက်လုံးတစ်ခုလုံးကိုကျွန်တော်လိမ့်မှာဒီကတော့မျက်ရည်မရှိတဲ့လူတွေမျက်လုံးမရှိတဲ့လူတွေပို့ပြီးတော့မျက်လုံးချဲလို့ကောင်းပါတယ်ဒီမျက်လုံးတော့လုံးဝအမဲရောမတုံးထားပါဘူးအညိုရောမဲတုံးထားရပါတော့တဘာဝကြကြနေပါတော့လိန်ထားမှလည်းမသိတာအောင်မျက်လုံးလည်းပို့ပြီးတော့ထင်ရှားပြီးတော့ပို့ပြီးတော့လင်းလာပါတော့ဟုတ်ကဲ့ပြီးတော့ eye shadow လိန်မှာဖြစ်ပါတယ် eye shadow တော့အရင်ဆုံးကျွန်တော်အညိုရင်းအောင်ပါတော့အညိုရင်းအောင်တုံးပါတယ်ညိုရင်းအောင် eyeliner ရဲ့အထက်မှာပါတော့တုံးပါတယ်မျက်လုံးရဲ့ down တွေကိုကျွန်တော်အဓိကထားပြီးတော့လိန်မှာပြန်တော့ကျွန်တော်အညိုအနုပေါ့နော်ညိုနုရောနဲ့ခုံးရဲ့အောင်းလာလေးမှာတောင်းပေးပါတယ်ပြန်တော့အညိုအရင်ရောင်နဲ့ပဲကျွန်တော်နှာခေါင်းပေါ်ပါမယ်ဟုတ်ကဲ့ပြန်တော့နှာခေါင်းရဲ့အလဲကိုပေါ့နော်အဖြူရောင်သုံးပေးပါတယ်ဟုတ်ကဲ့နှာခေါင်းပို့ပြီးတော့မြင့်ပြီးတော့ထင်းလာလို့ထင်အောင်ပါပြန်တော့ကျွန်တော်နှာခေါင်းမွေးကိုတန်းရေးလုပ်ပေးပါမယ်ပြန်တော့နှာခေါင်းမွေးကိုမတ်စကာရာနဲ့ရောင်တင်ပေးပါမယ်တည့်ရပြီးတော့တည်တက်ပြီးလောက်အောင်လို့အလုံးမင်းတော့ကျွန်တော်ကျွန်တော်ပါပြင်ပေါ့နော်ဘရောင်ဇာနဲ့ချဲပါမယ်အားလုံးသုံးသပ်နေနေပေါ့နော်ညိုချရပါမျက်နှာကို V shape တင်ဖြစ်သွားအောင်တွယ်လျောက်သွားအောင်ပေါ့လုပ်တဲ့နေပဲဖြစ်ပါတယ်ဘရောင်ဇာနဲ့လိမ့်ပါမယ်ကျွန်တော်ရဲ့ပါယိုပါယိုရဲ့မေးယိုရဲ့ကိုအဓိကထားပြီးတော့လိမ့်ပါပါပေါင်းတဲ့လူတွေပါယုတ်ကြီးတဲ့လူတွေဆိုတော့ပို့ပြီးတော့အတုံးဝင်ပါလေဟုတ်ကဲ့နှစ်ဖူးကျဲတဲ့လူတွေဆိုလို့ရှိရင်တော့နှစ်ဖူးပြင်းသဘင်နားနေပါတော့အဆက်မှာလိမ့်ပေးလို့ရပါတယ်ဆက်လုံးပေးသွားရင်တော့နှခမ်းကိုအယောင်တင်ပါမယ်ဖြစ်ပါတယ်နှခမ်းသားကိုသဘာဝကြကြလာနေအောင်လို့အောက်နှခမ်းရဲ့အတွင်းသားလေးကိုဆိုးပေးပါတယ်ဟုတ်ကဲ့
journey to a place unknown. We're going down in history.အားလုံးပြီးသွားရင်တော့ဒီ miss နဲ့ပေါ့နော်မျက်နှာကိုကြာရှည်ခံပြီးတော့လမ်းဆန်းသွားအောင်လို့ဒီ miss ကိုကြာရှည်ခံအောင်ဖြန့်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုတော့အလိမ့်ထားတဲ့ makeup တွေဟာကြာရှည်ခံပြီးတော့တနေ့ကုန်မပါနေမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဆက်ပြင်မြောက်ပေါ့အလုံးပြီးသွားရင်တော့ကျွန်တော်ရဲ့ hair style တွေ spray နဲ့ပုံသွင်းပါရဖြစ်ပါတယ်ဟုတ်ကဲ့